ပါဘုရားသခင်ပို့ဆောင်မှုကြောင့်ယနေ့ကျွန်တော်တင်ခန်းစာ၅ကိုဆက်လက်ပြီးတင်ကြားရမယ့်အခွင့်အချိန်တိုင်းကျွန်တော်ရရှိတာဖြစ်တယ်။ကျမ်းမာခြင်းခွင့်နဲ့ဒီကဲတော့ဘုရားသခင်တို့ကပတ်တော်နိုင်မှုလျော်ခြင်းခွင့်ပေးတော်ဘုရားရှင်နာမတော်ကပါဆက်ဆက်ပုံကြည်ပါစေ။အာမင်။အွန်လိုင်းကနေကြည့်ရှုနေတဲ့ကျွန်တော်တို့ရဲ့ချစ်တော်ဓမ္မမိတ်ဆွေများအားလုံးကိုလည်းနှုတ်ဆက်ပါရစေ။ဒီလိုရှိတဲ့နေရာတည်တည်မှာလို့လျာကိုင်းတယ်မှာဘုရားရှင်ရဲ့ကောင်းကြီးဘုရားရှင်ရဲ့ကြွယ်ဝစွာသောမြတ်တာတော်နဲ့အစဉ်အမြဲရစ်ပတ်ခြင်းခံရပြီးတော့လူကပတ်တော်အားဖြင့်အစဉ်အမြဲဆင်ခြင်နိုင်ရတဲ့အခွင့်ဘုရားရှင်ဆက်လက်ကျွန်တော်ပေါ်မှာချပေးပါစေလို့ဆုမကောင်းတောင်းပေးပါတယ်ကျွန်တော်တို့ဒီကနေ့သင်ခန်းစာတော့မြင်နဲ့မျက်ကွယ်မှတိုက်ပေးနော် the seen and unseen world ဆိုပြီးတော့ကောင်းစဉ်တတ်ထားပါတယ်ကျွန်တော်တို့ရဲ့ဘဝနဲ့လုံးဝဟာစတဲ့ general ဘဝနဲ့လုံးဝတိုက်ဆိုင်တဲ့အကြောင်းအရာလေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့စိတ်ဝင်စားစရာကောင်းပါတယ်။ထဲမှာလည်းစိတ်ဝင်စားစရာကြမ်းချက်လေးတွေနားမလဲနားလည်လို့မလွယ်တဲ့ကြမ်းချက်လေးတွေပေါ့များစွာဆိုရှိပါတယ်။အဲဒီထဲမှာတချို့အရှင်မတဲထက်ကဒီကနေ့ကျွန်တော်လွတ်လပ်ရမယ့်ချက်လေးပါပါတယ်။ဆိုတော့ကျွန်တော်တို့အစီအစဉ်မစခင်မှာတန်ရှင်တော်ဝိညာဉ်တော်ဒီကျွန်တော်တို့နဲ့အတူပါရှိဖို့အတွက်ကျွန်တော်ယေရှုပြည့်ရဲ့မုန်းဆန်ဆုတောင်းပေးဖို့ကြံပါတယ်။ကျွန်တော်စူတောင်းရအောင်မိမိတန်ရှင်ရဲ့တသမီအယောက်စီတန်ကိုချစ်တော်မူသောကိုရောရှင်ဤနေ့အတွက်အထူးပင်ကျူးတင်ရှိပါ၏အတိတ်တပံကိုရောဤနှုတ်ခတ်တော်တန်ရှင်ရဲ့နှုတ်ခတ်တော်ကိုအတိတ်တပံပြန်လည်လိလခုပြီးတဲ့အတွက်ကျူးတင်ရှိပါ၏ကျွန်တော်လိလရမယ့်အချက်ချက်များကိုရောတည်စကားများကိုကျွန်တော်လိလတော်ခါနားလည်နိုင်သောဉာဏ်ပညာပေးခြင်းအဖြစ်အယောက်စီတိုင်းအတွက်ဝိညာဉ်ခွာဖြစ်စီကျွန်တော်တို့တို့အပ်တဲ့ကိုရောရှင်ရဲ့အကူအညီကိုကိုရောရှင်တောင်းခံပါ၏။ဤအစီအစဉ်တွင်ကိုရောရှင်ပါဝင်ခြင်းအဖြစ်နားလည်နိုင်ပြီးကျွန်တော်ဘောတတမှာဤတိုက်ပွဲအမှန်တကယ်ရှိကြောင်းတော်တော်ကောင်း၏။ဤတိုက်ပွဲကိုကိုရောအဖြစ်ကျွန်တော်အောင်မြင်ခြင်းရကြောင်းကိုတတိယစီတော်မူမိကြောင်းယေရှုနာမ၌ဆုတောင်းပါ၏ဖာဗျာတခင်။အာမင်။โอเคကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီကနေ့သင်ခန်းစာရဲ့ကျမ်းချက်ကဘယ်မှာတွေ့ရလဲဆိုရှင်မသက်ခရစ်ယာန်ခန်းစာ7အငယ်7မှာတွေ့ရပါတယ်တွေ့မယ်ဆိုကြည့်ဖတ်ရအောင်မသက်ခရစ်ယာန်7အငယ်7ဘက်တိဇန်ဆရာယောဟန်လက်ထက်မှစ၍ယခုတိုင်အောင်ကောင်းခင်နိုင်ငံတော်ကိုအနိုင်ထက်ပြုကြ၏အနိုင်ထက်ပြုတော်သူတို့သည်လည်းလူလူယူဝန်စားရကြ၏ပါတဲ့ကံဒီစတဲ့အငယ်စနစ်โอเคကျွန်တော်တို့ဒီကနေ့သင်ခန်းစာကတော့မမြင်နိုင်တဲ့လောကရှိတဲ့အကြောင်းနဲ့မမြင်နိုင်တဲ့လောကအแทးကနေသူတို့တွေဆက်ဆိုင်တဲ့အကြောင်းကျွန်တော်သင်ရမှာဖြစ်တယ်ဒီနေ့အဖြစ်အကောင်နဲ့အဆိုးတိုက်ပွဲကျွန်တော်တွေ့ရမှာဖြစ်တယ်။ဒီအကောင်နဲ့အဆိုးတိုက်ပွဲမှာကျွန်တော်တို့ကိုယ်တိုင်လည်းပါဝင်တဲ့အကြောင်းနဲ့ကျွန်တော်တို့အသက်တာကိုလုံးဝ effect ဖြစ်တဲ့အကြောင်းကျွန်တော်သိရမှာဖြစ်တယ်။ကျွန်တော်တို့ကရောဘယ်ဖက်မှာပါတယ်လဲဆိုတော့လည်းကျွန်တော်တို့ဒီနေ့ဆင်ခြင်သွားမှာဖြစ်တယ်။ပြီးတော့ခရစ်တော်နဲ့စာတန်ကြားထဲမှာရှိတဲ့တိုက်ပွဲမြင်နိုင်ခြင်းမမြင်နိုင်တဲ့တိုက်ပွဲပေါ့နော်။ပြီးတော့မြင်နိုင်တဲ့တိုက်ပွဲဖြစ်တဲ့နှစ်ချင်းစရာယောဟန်နဲ့စာတန်တိုက်ပွဲပေါ့နော်ညချင်းစရာယောဟန်နဲ့စာတန်တိုက်ပွဲပြီးတော့နောက်ဆုံးတစ်ခေါက်တော့ခရစ်တော်ရဲ့အောင်နိုင်ခြင်းကျွန်တော်တို့အတွက်အောင်မြင်ခြင်းဆိုတာအာမခံရှိတဲ့အကြောင်းကျွန်တော်ဒီအချက်၃ချက်ကိုကျွန်တော်အထူးသဖြင့်ခါပါသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ခုနကျွန်တော်တို့ဖတ်သွားတဲ့ကျမ်းချက်ကလေးကိုကျွန်တော်ပြန်ဆင်ခြင်ကြမယ်မိခွန်းနဲ့ကျွန်တော်တို့စမယ်ဆိုရင်ဒီခုနကျွန်တော်တို့ဖတ်တဲ့ကျမ်းချက်လေးထဲမှာယခုတိုင်အောင်ကောင်းကင်နိုင်ငံတော်ဘတ်တိဇန်ဆရာယောဟန်လက်ထက်မှစ၍ယခုတိုင်အောင်ကောင်းကင်နိုင်ငံတော်ကိုအနိုင်အထက်ပြုကြ၏ပြောချင်တာကတော့ဘတ်တိဇန်ဆရာယောဟန်ခက်ကနေစပြီးတော့တဲ့နော်အကောင်အဆိုးတိုက်လံပွဲကြီးရှိတယ်လို့ပြောတာဖြစ်တယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ကွာဆာတုန်းကအကောင်အဆိုးတိုက်လံပွဲကြီးတကွာသားလုံးတင်ခဲ့တယ်ဆိုတော့အကောင်အဆိုးတိုက်လံပွဲကြီးကဘယ်နေစတယ်လို့ကျွန်တော်သိထားကြလဲကောင်းကင်နိုင်ငံဘယ်လိုဘာအကြောင်းပြုပြီးကျွန်တော်ကြည့်တာလဲသူရဲ့စိတ်စိတ်စ
say good through say bo ma u ti bro say di saramana ye mana say bo okay so ro akang so dat la bo ya kaung kyan ni sa le chuno ti tha ba lo di chan che the ma yohan khit ka ni sa le lo pyo le han kya sa bro ni chin di ni chin khan de di to tin che le shi la lo la a mye ma ro di yohan khe ma sa a ပါလေယောဟန်လက်ထံမှာစာယူဆိုတဲ့အနေရာမှာတော့တခင်ကုတော်အမှုတော်စားဆောင်တဲ့အချိန်မှာအလိုပြောချင်တဲ့တဘောလို့ကျွန်တော်ယူဆတယ်ဘာဖြစ်လို့ဆိုတော့အရှင်ယောဟန်ကတခင်ကုတော်ရဲ့လမ်းကိုခင်းပေးတဲ့ပုဂ္ဂိုလ်ပေါ့နော်ဟုတ်ကဲ့ဒီလိုတခင်ကုတော်လာမယ်ကျွန်တော်တို့တည်မယ်နောင်တရကြလို့ဆိုတဲ့အပိုင်းမှာရှိတဲ့အတွက်ဒီဒီတက်လံပွဲဟာဆိုတော့ကောင်းကင်ကနေတော့စတယ်ဒါပေမဲ့ဒီလိုမျိုးတခင်ခွတ်တော့အတွက်ဆိုရင်ယောဟန်လက်ထက်ကနေစတယ်လို့အဲ့လိုပြောချင်တဲ့တဘောလာကိုကျွန်တော်အနေနဲ့ဟုတ်ကဲ့ယောဟန်လက်ထက်ကနေစတယ်ဆိုတော့ခုနကျွန်တော်ပြောသလိုပဲခရစ်တော်ကိုအကြောင်းပြုပြီးတော့ပြောသလားဆိုတဲ့နေရာပေါ့နော်မဿဲခန်ကြီး၄အငယ်၁၂ကိုတစ်ချက်ဖတ်ရအောင်မာကြီးထားတယ်မဿဲခန်ကြီး၄ငါစနေယောဟန်ဒီထောင်ထဲသို့ရောက်ကြောင်းကိုယေရှုဒီကြားလျင်ဂါလိလဲပြည်သို့ကြွားတော်မူ၍နာဇရဲမြို့ကိုစွန့်သွားလျက်ဇာဘလုခရိုင်နာသလိခရိုင်စကြာတွင်အိုင်နှင့်နီးစပ်သောကာပေနောင်မြို့သို့ရောက်၍နေတော်မူ၏ Okay ဒီနေရာမှာကပေရနောင်ကနေယောဟန်ထောင်ထဲကြာလာတည်တော့ခရစ်တော်ချက်ချင်းနာဇရဲကိုစွန့်ပြီးတော့ကပေရနောင်မြို့သွားတယ်ခရစ်တော်ရဲ့သာသနာမြေကြီးမြေပေါ်မှာရှိတဲ့မြေကြီးပေါ်မှာရှိတဲ့သာသနာကဘယ်မှာမစ်ရှင်ဟက်ကွာတာလို့ထားတယ်ဆိုတော့ကပီရနမ်ကိုဟက်ကွာတာလို့ခါရဖြစ်တယ်ဆိုတော့ခရစ်တော်ကပီရနမ်ကိုသွားပြီးတော့သာသနာဆတယ်ဆိုတော့ရှင်ယောဟန်လက်ထက်မှာကပီရနမ်မှာခရစ်တော်သွားပြီးတော့ရှင်ယောဟန်အဖမ်းခံတဲ့အချိန်ကနေစပြီးတော့သူသာသနာဆပြုတယ်အဲ့ဒီမှာတိုင်ခင်သူမလို့ဆိုတော့တွေ့ရတယ်ဆိုတော့ဒီအချက်ကိုဒီချမ်းခုနပြောတဲ့ပုံစံပြောတဲ့အချက်အချက်လေးကိုကျွန်တော်ပြန်ပြီးတော့သတိရစေတယ်။နောက်ထပ်ချမ်းချက်တစ်ခုဖတ်ရအောင်။မဿဲခန်ကြီး7အငယ်1ကနေ3ဖြစ်ကနေ3တို့တို့တချိနပါတော့တပဲ့တော်တို့ကိုအကုန်အစင်မာထားတော်မူပြီးလင်မြုပ်ရွာများတို့၌သုံးမဩဝါဒပေးခြင်းက၎င်းတည်င်းကြားပြောခြင်းက၎င်းသူအယက်မှကြော်တော်မူ၏ခရစ်တော်ပြုတော်မူသောအမှုတို့ကိုယောဟန်ဒီထောင်ထဲမှကြားတော်ခါမိမိတပည့်တော်နှစ်ယောက်ကိုစီလို့ရေးကိုတော်ဒီကြွလာတော်သူမှန်တယ်လို့သုံးမဟုတ်ရင်အခြားတော်သူကိုမျော်ရမည်လောဟုမေးလျှောက်စေ၏ယေရှုကလည်းတင်းတို့ဒီကြားရသမျှမြင်ရသမျှတို့ကိုတွား၍ယောဟန်အားကြားလျှောက်ကြလောဟုတ်ဟုတ်ပြီအဲ့တော့နော်ဆိုတော့နင်တို့မြင်တဲ့ဟာတွေကိုယောဟန်ကိုပြောပါဆိုယောဟန်ကတကယ်တမ်းကျတော့မေရှိယကိုတည်လာမှာသူကလောကကိုအုပ်စိုးမယ်လောတလောကရဲ့အဖြစ်ကိုဆောင်စားတော်သူတငယ်ဆိုပြီးရောအခန်းကြီး7ထဲမှာငွေ29ထဲမှာဖတ်တော့သူကမိတ်ဆက်ထားတာမလားလူလူလာလာတဲ့ခါကျကြည့်ဟိုမှာကြည့်လောကရဲ့အဖြစ်ကိုတည်ဆောင်တော်တဲ့သူတငယ်ဆိုပြီးသူညွှန်ထားတာတွေ့ရတယ်ဆိုပြောချင်တာကယောဟန်ကတိပါလည်းနဲ့ဘာဖြစ်လို့ခရစ်တော်ကိုဒီမျိုးကိုမေးရလဲဆိုတော့ယောဟန်အနေနဲ့သူထင်ထားတာသူထောင်ထဲရောက်တော့သူ့ကိုလာခဲ့မလားလို့သူထင်ကောင်းတယ်ဒါပေမဲ့မကယ်တဲ့ခါကျသူကနောက်တယောက်ကိုထပ်ဆောင်ရအောင်မလားသူတို့ကသာသနာဆနေတယ်။တပိသူ့ရဲ့တပိခရစ်တော်ကတပိတော်ရင်းနဲ့သာသနာဆနေတဲ့အခါကျတော့သူကသူ့တပည့်တွေကိုဆေးတုပ်ပြီးတော့မြေခိုင်းတာဖြစ်တယ်။ဒီနေရာမှာယောဟန်ရဲ့အခြေအနေကိုကြည့်မယ်ဆိုရင်သူ့အနေနဲ့ခရစ်တော်ကိုတန်တရားမရှိဘူးလား။ရှိတယ်။ယောဟန်လောက်ခရစ်တော်ကဖခင်ရဲ့သားဖြစ်တယ်ဆိုတော့တေချာဆိုတော့တိတဲ့လူတခြားလူတယောက်ရှိအောင်မလား။မရှိဘူး။အဲ့ဒီအချိန်မှာမရှိဘူး။ဘာဖြစ်လို့လဲ။နေချင်းပြေတော့ကဘာဖြစ်လဲဘာတွေဖြစ်ဖြစ်လဲကောင်းကင်ကနေအတန်တော့ကြားတယ်ဘာတွေဘာပြောလဲဤသူဒီငါဤချစ်တာပီတီငါနှစ်သက်နေတော့ရယ်ငါဤချစ်တာပီပီသူစကားကိုသူကအဲသူစကားနားထောင်ကြတယ်အဲ့ဒီစကားကိုယောဟန်ကရှားရဟုတ်တယ်မလားပြီးရင်တန်ရှင်းတော်ဝိညာဉ်တော်ဟာတန်ရှင်းတော်ဝိညာဉ်ဂျုံငယ်ကဲတော့လာပြီးတော့ပခုံးမှာပခုံးမှာပခုံးမှာဆင်းတက်တယ်လို့တော့မရှိဘူးဆင်းတက်တယ်လို့ကျွန်တော်ဗီဒီယိုကြည့်တော့ဗီဒီယိုပခုံးပေါ်တက်တော့လေကျွန်တော်ပခုံးပဲပေါ်နေတာ။ကျန်စကားတော့ပခုံးလို့တော့မရည်တာသူ့ပုံမှာဆင်းတက်တယ်လို့ပဲရည်ထားတယ်။ဆိုတော့
ကျွန်တော်ထင်တာတော့အဲ့ဒီစင်းတက်တယ်ဆိုတော့တန်ရှင်းသောဝိညာဉ်တော့သူဘိတ်တိတ်ပြင်းနေတယ်အဲ့တော့သူမြေဝါထင်ထင်မြင်ခဲ့တာပဲဒါပေမဲ့ဒီနေရာမှာဒီခုနကျွန်တော်တို့ပြောနေတဲ့တိုက်ပွဲမြင်နိုင်တဲ့တိုက်ပွဲနဲ့မမြင်နိုင်တဲ့တိုက်ပွဲအဲ့ဒီမြင်နိုင်တဲ့တိုက်ပွဲကိုရှင်ယောဟန်မခံရဘူးလားဒုက္ခနာကိုပဲမရောက်နေတယ်ထောင်ထောင်ထဲရောက်ဘာအတွက်ကြောင့်ရောက်လာလဲဟီရိုဒီရင်သူဒီကိုသူပြစ်တင်တာပဲမဟုတ်သူအာဟာဘာကြောင့်ကြောင့်လဲကဲယောဟန်လူမာကုခန်းကြီး6ငယ်79ကနေ29ထိခတ်တူတူနဲ့စာချုပ်ပြီးဖတ်ပြီးလာတော့မာကုခန်းကြီး6ငယ်79နဲ့29အထက်ကဟီရိုဒီမိမိညီဖိလိပု၏ကင်ဘွန်ဟီရိုဒီကိုတင်းယူသည်ဖြင့်သူမိမအကြောင်းကြောင့်ဆေလွေယောဟန်ကိုဖမ်းဆီးပြီးလျင်ထောင်ထဲမှချုပ်နှောင်နေ၏အကြောင်းမူကားယောဟန်ကအရှင်မင်းကြီးသည်ညီတော်၏ကင်ဘွန်ကိုမသိမ်းအပ်ဟုဟီရိုအားရှောက်ဆိုလေပြီးထို့ကြောင့်ဟီရိုဒီသည်ယောဟန်ကိုရန်ညှိုးဖွက်သည်ဖြင့်တတ်ချင်းကအလိုရှိ၏သို့တော်လည်းယောဟန်ဒီဖြောင်းမတန်ရှင်းတော်သူဖြစ်ကြောင်းကိုဟေရုဒ်ဒီတိမြင်သူကိုကြောက်ရွံ့သည်သူကိုလည်းဆောင်းမ၏အမှုအရာများတို့၌သူ၏စကားကိုနားထောင်၍ဝမ်းမြောက်သောစိတ်နှင့်လည်းနားထောင်တတ်သည့်ဖြစ်သောကြောင့်သူမိမသည်အခွင့်မရနိုင်သောအခါဟေရုဒ်ကိုဖွာသောနေ့၌နေ့စဉ်ပွဲကိုခံ၍မူမစစ်သူကြီးဂလိလဲပြည်၌အကြီးအကဲဖြစ်သောသူတို့ကိုတွေးတော်မူစဉ်တွင်ဟေရုဒ်ဒီ၏သမီးသည်ဝင်၍ကသဖြင့်ဟီရိုမဆာ၏အပေါင်းဖော်တို့အားနူးညွတ်သောစိတ်ကိုဖြစ်စေ၏တောကမင်းကြီးကငါတင်သည့်အလိုရှိသည်များကိုတောင်းတော့ငါပေးမည်ဟုသူမင်းမှငယ်အားရှောက်စု၏တဖန်လည်းတင်တောင်းသည်များကိုငါနိုင်ငံတဝက်တိုင်အောင်ငါပေးမည်ဟုကျင်းစုလေ၏သူမင်းမှငယ်သည်ထွက်၍အဘယ်အရာကိုတောင်းမည်နည်းဟုသူအမိကိုမေးလေအမိကဗာတိဆန်ယောဟန်ဤကောင်းဥကောင်းကိုတောင်းတော့ဟုပြန်ဆိုတော့ချက်ချင်းမင်းမှငယ်သည်မင်းကြီးထံသို့အလင်းဇောဝင်၍ပါရိစံစရာယောဟန်၏ဥကောင်းကိုဤလင်ပန်း၌အလျင်မြန်ပေးတော်မူစေခြင်းကကျမအလိုရှိပါသည်ဟုလျှောက်၏မင်းကြီးသည်အလွန်ဝမ်းနည်းခြင်းရှိတော်လဲကျေးဇူးခြင်းကို၎င်းအပေါင်းဖို့တို့ဤမျက်နာကို၎င်းထောက်တော်ကြောင့်သူမိမငယ်ကိုမငြိမ်းမပယ်လို၍ဥကောင်းကိုယူ၍ကဲဥကောင်းကိုယူခဲ့ဟုအမိတော်ရှိလျက်လူဆောက်တရားကိုချက်ချင်းစေလို့လျက်လူဆောက်သည်တော်၏ယောဟန်၏လေဘင်းကိုထောင်ထဲမှဖြတ်လေ၏ဥကောင်းကိုလင်ပန်း၌ဆောင်ခဲ၍မိမငယ်အားပေးပြီးမှမိမငယ်သည်လည်းသူ့အမိကိုပေးတော့ပေးလေ၏ယောဟန်၏တပည့်တို့သည်လည်းကြားသောအခါလာ၍အလောင်းကိုဆောင်သွားပြီးလင်သင်္ကြန်တွင်၌ထားကြ၏ Okay ကျေးဇူးတင်တယ်တင်းလေရှင်ယောဟန်ကမတရားသဖြင့်အတက်ခံရတာမဟုတ်လားဟုတ်တယ်ပြီးတော့သူဘာပေါ်ပါယက်တီတော့သူတက်ခံရတာအမှန်တရားပေါ်မှာတရားပေါ်မှာရက်တီတော့တကယ်တော့ဟီရိုကသူ့ညီဖိလိပုရဲ့မိန်းမကိုသူတိန်းတာသူ့အနေနဲ့မပြောဘူးဆိုရင်ဘာမှပြဿနာမရှိဘူးလေသူလည်းသူပါတီပါပါနေဟုတ်တယ်မလားဒါပေမဲ့ရှင်ယောဟန်ကသူသွားပြောတယ်ဟုတ်တယ်မလားအဲ့ဒါကျွန်တော်တို့တွေ့ရတယ်ရှင်ယောဟန်ရဲ့အမှန်တရားမှာရက်တီမှုဟာဒီတိုက်ပွဲသူဝင်နေခြင်းဖြစ်တယ်တခါလေကျန်ကျွန်တော်တို့ကခုရှိမှဖြစ်နေပြက်နေတဲ့ဟာမတွေ့ခြင်းမမြင်ခြင်းရောက်ဆောင်တဲ့ချိန်တိုင်းရှိတယ်မလားဟုတ်မလားငါလည်းမဆိုင်ပါဘူးကွာဆိုပြီးတော့ဟုတ်တယ်ဟုတ်လားယောဟန်ရဲ့မိမကိုလူတာမှမဟုတ်လားယောဟန်ဘာတိပါဒံနေမရောလားပြန်လာဆိုတော့အာယောဟန်ကဘာတိပါဒံမနေဘူးအင်္ဂလိပ်ဘယ်နဲ့အမှန်တရားပေါ်မှာရပ်တည်ရတာရှိတယ်သူအဲ့လိုပြောရင်သူများသူ့ကိုချစ်မလားမုန်းမလားမုန်းမှာမုန်းမှာတေးချားတယ်ဟုတ်တယ်မလားဒီကနေ့ကျွန်တော်တို့ယုံကြည်သူတွေနေနေရောကျွန်တော်တို့ပြောရမယ့်အမှန်တရားပြောလိုက်ပြီဆိုသူများကိုမခင်တော့မှမုန်းကြမှာမဆိုရင်မို့လားဆိုရင်တော့ပါတိပါဒာနေလိုက်တယ်မလား ကျွန်တော်တို့ကဒီလိုနေတင်လာဒါမှမဟုတ်ရှင်ယောဟန်လိုပြောတင်လာဘယ်လိုစဉ်းစားနေလဲကျွန်တော်ဒီမြန်နိုင်တဲ့စစ်ပွဲကိုကျွန်တော်ဘယ်လိုတိုက်တင်တယ်လဲဆက်သက်တာမှာရှင်ယောဟန်လိုတိုက်မလားဒါမှမဟုတ်ရင်ပါတိပါဒာနေပြီးတော့သူတို့နဲ့သူတို့ဖြစ်နေပြနေမသိတာမှမဟုတ်တာသူတို့မကောင်းမှမသိတာမှမဟုတ်တာဖိလိပုလည်းဖိလိပုဖြစ်နေဟေရုလည်းမသိတာမဟုတ်ဘူးသူမတရားလုပ်တာသူသိမှာပဲဟုတ်တယ်မလားဘာဖြစ်လို့တွားခေါ်ပြနေသေးလဲအဲကျွန်တော်စဉ်းစားဆင်ခြင်ဖို့အရင်လို့ဟာဖြစ်တယ်နော်ကိုယ့်အဖြေနဲ့ကိုယ်ပေါ့နော်ဆိုတော့ကျွန်တော်အမြင်မှာတော့ကျွန်တော်တို့ advantage တွေနေနဲ့ကျွန်တော်တို့သိရှိတဲ့အမှန်တရားဟာကျွန်တော်ရဲ့ညီကျွန်တော်ရဲ့ညီမတယောက်ကျွန်တော်ရဲ့အကိုကျွန်တော်ရဲ့အမတယောက်အသက်ဝိညာဉ်ဆုံးရှုံးဖို့ဆိုရင်ဘာဖြစ်လို့တတိမပြီးပဲကျွန်တော်ဖာတိဖာတာနေရမှာ
ဲ့လိုနေခဲ့မယ်ဆိုရင်တော့ရေစကြည်လာထဲမှာရေးထားတဲ့အတိုင်းသူ့အတွေးကိုငါညှင့်စီဆမ်းမယ်ဆိုလို့ဆိုတာကျွန်တော်တို့ဆီမှာရောက်လာပါတယ်။ဘာဖြစ်လို့လဲဆိုတော့အကျဉ်းသူကိုကျွန်တော်တို့တွေ့တယ်မကောင်းမှန်းသိတယ်တတိမပေးဘူးဆိုရင်တတိမပေးတဲ့လူအဖြစ်ကြီးရပြီ။ဟုတ်တယ်မလား?ကျွန်တော်တို့မှာဖြစ်ရှိတယ်ဒါပေမဲ့ယောဟန်နဲ့သူအမှန်တရားပေါ်မှာယက်တည်ခဲ့တယ်ဆိုတော့တွေ့ရတယ်ဆိုတော့ကျွန်တော်ငယ်ဆက်တစ်ကိုပြန်ဖတ်မယ်မာသဲခိုင်းဆက်တစ်ငယ်ဆက်တစ်ကိုဆက်နှစ်ခုနကျွန်တော်ဆက်နှစ်ဖတ်သွားပြီဆက်တစ်ကိုချက်ပြန်ကြည့်ရအောင်ဆိုတော့ကျွန်တော်တစ်ချက်ဖတ်လိုက်မယ်နော်ငါမှန်ဆိုဒီကမိမမွေးသောသူတို့တွင်ဗတ်သိဇန်ဆရာယောဟန်ထက်ကြီးမြတ်သောသူတယောက်မျက်မပေါ်မထွန်သေးကျွန်တော်ဒီကြံချက်ကတော့ရှင်းတယ်နော်မိမမွေးသောသူကျွန်တော်တို့ထဲမှာမိမမမွေးတဲ့လူရှိမလားမရှိဘူး။ဟာ။ဆိုတော့ပြောချင်တာကလူအားလုံးထဲမှာရှင်ယောဟန်ကအမျက်ဆုံးလို့ပြောတယ်။ရှင်ယောဟန်ကကျမ်းစာရေးတာ။ရေး။ဟုတ်လား။ဘယ်ကျမ်းချက်ကိုရေးထားလဲ။ယောဟန်။ဟုတ်လား။အဲ့ဒီယောဟန်လား။နေချင်းစရာယောဟန်ကိုပြောတယ်။အော်ရှင်ယောဟန်လား။မရှိဘူး။နေချင်းစရာယောဟန်ကကျမ်းစာမရေးဘူး။ဥပမာကျမ်းစာရေးတယ်ဆိုရင်သူက minor prophet နဲ့ major prophet ရှိတယ်လေ။အဲ့ဆိုအခုကသူကျန်းစာရေးဆိုသူ major prophet ထဲမှာပါတယ်ဆိုတော့ဒါကမျိုးပေါ့အခုကကျန်းစာလည်းသူမရေးဘူးဒါဆိုသူနမိတ်လက္ခဏာပြရရှိတာရှိဘာလဲရှိရှိတယ်ငိုလားမရှိဘူးမရှိဘူးနော်သူနစ်ချင်းပြတာကလွယ်ရင်သူ့မှာနမိတ်လက္ခဏာမရှိဘူးပြတာမရှိဘူးကျန်းစာလည်းမရေးဘာဖြစ်လို့သူက the great test ဖြစ်ရလဲဘာဖြစ်လို့သူကကြီးမြတ်ဆုံးဖြစ်သွားလဲကျတူဘာသာလဲအသက်ရှင်ဖို့တော်ရကပြရည်ကိုစားပြီးပြရည်တော်ရိုင်းပြရည်ဘွာဟာနီနဲ့လိုကတ်ပဲလည်းဖြစ်နိုင်တယ်နန်ကောင်လည်းဖြစ်နိုင်တယ်အဲ့ဒါကိုစားတယ်သူဝတ်ထားတဲ့အင်ဂျီရောကလောက်အင်ဂျီကလောက်ခပကလည်းတရည်ခပဟုတ်တယ်မလားသူဝတ်ထားစင်ချင်းပုံနဲ့သူစားတဲ့အစားအစာတွေနဲ့ကြည်ချင်းအားဖြင့်သူ့ကိုမြင့်မြတ်တယ်လို့ခေါ်စေအကြောင်းတွေများလားမရှိတလောက်ဖြစ်မရှိတလောက်ဖြစ်ဒါဆိုဘာဖြစ်လို့ခရစ်တော်ကဘာကိုအခြေပြုပြီးတော့သူ the creatures ကြီးမြတ်ဆုံးကြီးမြတ်ဆုံးတော့သူဆိုပြီးတော့ပြောထားတယ်ဖျားတဲ့ဟင်ကအပင်ပန်းတဲ့နယ်ဖက်သူ့ရဲ့စိတ်စိတ်နေစိတ်ထားကိုသူကြည့်တဲ့ဖျားဖြစ်တယ်လို့ပဲဒီနေရာမှာသူအကြီးမြတ်ဆုံးတော်သူဆိုတာသခင်ခရစ်တော်ရဲ့ရှေ့မှာလမ်းခင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့သူကသူမြတ်ကြိုက်မှထက်တရားကပြောတဲ့နဲ့ဒါကဖျားခင်ရဲ့အလိုတော်ဖြစ်တယ်ဆိုတဲ့အမှန်တရားကိုပြောရတဲ့တတိရှိတဲ့တော့ကျွန်တော်စောနာကျွန်တော်တို့ဆွေးနွေးတယ်လို့ပဲပေါ့နော်ဒါပဟင်းကြီးတောင်မှဒီလိုမျိုးပြန်ပြောရဲတယ်ဆိုတာထက်အမှန်တရားကိုချပြရဲတယ်ဆိုတဲ့တတိယကျွန်တော်အနေနဲ့နဲတဲ့တတိလို့ကျွန်တော်အမထင်ဘူးတတော်တတော်တတိရှိမှအဲ့လိုပြောနိုင်တယ်ပေါ့ဟုတ်ကဲ့ကျွန်တော်ကျမ်းစာထဲမှာရှိမှဆိုတော့ prophet တိုင်းလဲဒီအမှန်တရားကိုပြောဖို့အတွက်ကြောက်ကြတာကြောက်ကြတာပဲအနေနဲ့များကြောက်ကြတာပဲဆိုတော့ယောနာဆိုဖက်တော်ကြီးတယ်ဟုတ်တယ်အဲ့တော့ဆိုတော့ဒီဟာတကယ်ကျွန်တော်အနေနဲ့ဆိုတော့သူ့အနေနဲ့ခရစ်တော်လာမဲ့လမ်းကိုခင်ပေးတော်သူဖြစ်တယ်ဟုတ်တယ်ဟုတ်တယ်မလားသူဝေးကြရလဲဖျားခင်သူရဲ့ဒီခရစ်တော်မိခင်မျိုးဖျားခင်ကောင်းချီးပေးတယ်လို့သူ့အမေကိုလည်းခရစ်တော်ဖြစ်အဒီကောင်းတယ်မှာလူလာခါနေတဲ့ငယ်15မှာသူဟာတန်ရှင်းတော်ဝိညာဉ်တော်ပြည့်မဲ့လူဖြစ်တယ်နော်သူ့ကိုတတိဆောင်ကလေးကအရက်ဒီပါတွေမတောက်ရဘူးမူရင်ဆေးဝါးတွေမတောက်ရအောင်အစအစတစ်ဖြစ်ပြောထားတယ်ကျွန်တော်တွေ့ရတယ်ပြီးတော့ခရစ်တော်ကိုယ်တိုင်ကိုသူလက်နဲ့သူနှင်းပေးခဲ့တယ်မဟုတ်လားအဲ့ဒါလည်းရှိတယ်ပြီးတော့ခရစ်တော်လာမဲ့လမ်းကိုသူကပေါ်ပြထားတာဖြစ်တယ်နောက်တစ်ခုတတိထားစရာကနော်အာသူ့ရဲ့တရား message ကပါလဲဆိုတော့နောင်သားရကြတော့ဆိုတော့သူ့ message ရှောင်းပြောင်းလဲတဲ့လူဘာလောက်ရှိတော့ထင်အများကြီးပြောင်းနေတယ်။နေချင်းခံလို့အများကြီးပဲ။ဆိုတော့ဒီကနေ့ဒီကနေ့ခက်နေပြောမစွန်း revival နဲ့ reformation လုပ်ကြလို့ဘုရား။ဟုတ်ကဲ့။ဟုတ်တယ်မလား။ပြီးတော့သူခက်သူခါဟာတကယ်တမ်းဆိုရင်အာ year of silence လို့ခေါ်တဲ့နော်တိတ်ဆိတ်ခြင်းနှစ်
နှစ်400ကျော်မှပထမဆုံးပေါ်သော prophet ဖြစ်တယ်။အင်းမလာခီခန်းကြီးအားမလာခီကျမ်းစာဒီဓမ္မဟောင်းကျမ်းစာပြီးတာနဲ့ဓမ္မတိကျမ်းစာကြားထဲမှာ gap ကနှစ်ပေါင်း430လောက်ရှိတယ်။အဲ့ဒီကြားထဲမှာ prophet မပေါ်ဘူး။အဲ့ဒီ prophet ပထမဆုံးပေါ်တဲ့ prophet ကအီလီယာဖြစ်တယ်မဟုတ်လား။အဲ့ဒီ prophet ကလည်းဘသူ့ကိုလမ်းညွှန်လဲဆိုတော့ခရစ်တော်ကိုလမ်းညွှန်တဲ့ကြောင့် तू are the greatest ဖြစ်တယ်။တရားသခင်ကတခြားဘာကြောင့် तू အဲ့လိုယူထားလဲကျွန်တော်တို့မသိဘူး။မသိပေမဲ့လို့ကျွန်တော်သေချာသိနိုင်တာကတော့ तू ဟာခရစ်တော်ကိုလမ်းခင်းပေးရလို့ဖြစ်တယ်။ပြီးတော့ခရစ်တော်ကသူ့တပည့်တွေကိုလိုရေးလဲဒီလား။သူ့တပည့်တွေတချို့ကယောဟန်ရဲ့တပည့်တွေဖြစ်တယ်။ယောဟန်တပည့်တွေကိုပြန်ယူထားတာတွေ့ရတယ်။ဆိုယောဟန်တပည့်ဖြစ်တဲ့အချိန်မှာတကယ် eager တကယ်အဲစိတ်အားဆက်တန်ဆိုတဲ့ပါနေပါဝင်နေတဲ့လူတွေတချို့ပါနေတယ်ဆိုတော့ခရစ်တော်တွေ့တဲ့ခါကျဒီလူတွေဟာသူ့နောက်လိုက်ခြင်းတဲ့ခါကျလူတွေလေးနဲ့ဖွင့်ပြထားတာတွေ့ရတယ်ဆိုတော့ဒီအချက်တွေကြည့်ချင်းအားဖြင့်ခရစ်တော်ကဒီယောဟန်ကိုတယောက်နဲ့တဦးနဲ့သူအပြန်အလှန်ထောက်ပံ့ပေးကြတယ်ဆိုတော့တွေ့ရတယ်နော်ဆိုတော့မလာခိခန်းကြီးလေးအငယ်ငါးထဲမှာမပေါ်ပြထားတယ်လဲဆိုတော့လာလတန်တော့အီလီယာလို့ပေါ်ပြထားတွေ့ရတယ်။တနည်းဖြစ်ပြမဆိုရင်ယောဟန်ဟာနောက်အချက်တစ်ချက်ပေါ့နော်။ယောဟန်ဟာတခြား prophet နဲ့မတူသူဟာ prophet ဟောထားတော့ prophet ဖြစ်တယ်။ခရစ်တော်ဆိုရင် prophet ကဟောတယ်မေရှိယလာမယ်လို့ပြောထားတယ်။ဒါတော့ခရစ်တော်မဟုတ်လို့မေရှိယ prophet ပြုထားတယ်။ဒါပေမဲ့ယောဟန်ကျတော့သူကိုဟေရှေယကတော့၎င်းမလခိယတော့၎င်း prophet ပြုထားတယ်သူလာမယ့်အကြောင်းဟုတ်တယ်မလားဟိုမြင့်တော်ဆောင်တွေကိုတိန်စေပြီးတော့ဂျိုင်းခွက်တွေအကုန်လုံးဖြည့်ပေးမယ့် prophet တပါတော့နိုင်ဟစ်ကျော်တော်သူလာမယ်သူ့ကိုမေးကြလေနေကဘယ်သူလဲလာလာတန်တော့နေအီလီယာလားမဟုတ်ဘူးအီမီတော်ပုဂ္ဂိုလ်လားမဟုတ်ဘူး present နေကဘယ်သူလဲတော့နိုင်ဟစ်ကျော်တော်သူဖြစ်တယ်သူပြောမလားတော့နိုင်ဟစ်ကျော်တော်သူဆိုတော့စကလုံးကပဲရတယ်ဒီရှိရတဲ့နေကောက်ထားတာဟုတ်တယ်မလားမလာခိခန်းကြီး၄ရငယ်၅ထဲမှာလာလတန်တော့အီလီယာခရစ်တော်ကိုယ်တိုင်ကယောဟန်ဟာလာလတန်တော့အီလီယာဖြစ်တယ်လို့ပြောထားတယ်လက်မထူးဆန်းတာအီလီယာကိုယ်တိုင်ကယောဟန်ကိုယ်တိုင်ကနင်ဟာလာလတန်တော့အီလီယာလားလို့သူ့ကိုမေးတော့သူကမဟုတ်ဘူးလို့ပြောတယ်ဘာဖြစ်လို့လဲတတိထားမိလားအဲ့ကြံချက်လေးမာသဲခန်းကြီး၁၁အငယ်၁၄တစ်ချက်ဖတ်ရအောင်လေစတဲ့ဆလေးဆလေးမှာတင်းတို့ဒီငါစကားကိုနာခံနိုင်လင်ဤတူကလာလတန်တော့အီလီယာဖြစ်တည်းဘယ်သူပြောချင်တာလဲယောဟန်ကိုပြောတယ်ဟုတ်မလားဤတူကလာလတန်တော့အီလီယာဖြစ်တယ်လို့ပြောတယ်ယောဟန်မာသဲခိုင်းဆိုင်ဆက်ခွန်ငယ်ဆက်တီကိုဖတ်ကြည့်အောင်ဆက်ခွန်စတဲ့ယေရှုကအီလီယာဒီအရင်လာ၍အလုံးစုံတို့ကိုပြုပြင်ရသည်မှန်ပေ၏အရင်လာ၍အင်္ဂလိပ်မှာ Elia is coming လို့ပြောတယ်လာနေတယ်လို့ပြောတယ်အဲ့ဒီအငယ်စက်ခွန်မှာ Elia ကတည်သွားပြီတကယ်တော့အခန်းကြီးစက်ခွန်မှာခုနအခန်းကြီးစက်တက်မှာပြောတော့ကတော့ Elia ကထောင်ထဲမှာရှိနေတုံးတုံးမှာဒါပေမဲ့အခန်းကြီးစက်ခွန်ရောက်တော့ Elia တည်သွားပြီဘာဖြစ်လို့ Elia ကလာနေတုံးပဲလို့ပြောနေရပြောရလေခရစ်တော်ကအီလီယာနှစ်ယောက်ရှိတယ်။သုံးယောက်ရှိတယ်။တနည်းအောင်သုံးယောက်ရှိတယ်။ပထမအီလီယာကကောင်းကင်တက်သွားပြီမဟုတ်လား။ဒုတိယအီလီယာကဘယ်သူလဲ?ယောဟန်။ယောဟန်ဟုတ်တယ်မဟုတ်လား။ခရစ်တော်ပထမချိန်ကြွလာခြင်းအတွက်သူဘာလို့ပြီးလဲ။လမ်းခင်းပြီးတယ်။ဟုတ်တယ်မဟုတ်လား။ပြီးတော့ခရစ်တော်ပထမချိန်ကြွလာခြင်းကိုလမ်းခင်းပြီးတော့လှုပ်ဆောင်ပေးတဲ့လူက12ယောက်ရှိတယ်။တပည့်တော်12ပါပဲ။သူတို့တွေရဲ့ဆောင်ရွက်ခြင်းအမှုဟာတနည်းအားဖြင့်ပြောမယ်ဆိုရင်အီလီယာဆောင်တဲ့အမှုတွေနဲ့အတူတူရွေးဖြစ်တယ်။အီလီယာဆိုတဲ့ပုဂ္ဂိုလ်ကဘာတွေပုံဆောင်တယ်လဲဆိုတော့ခုနယောဟန်ကြောင့်ခုနတော့ကျွန်တော်နည်းနည်းပြောပြပြီ။ तू က तू ဟောတဲ့တရားကကောင်းကင်နိုင်ငံတော်တည်လူနီးပြီးပြောတယ်။ပြီးတော့ तू ကတော်ထဲမှာနေတယ်။နော်။ပြီးတော့ तू ကယိုရှင်တဲ့အင်ဂျီအဝတ်စားဝတ်တယ်။ तू ကယိုရှင်တဲ့အစာစားကိုစားတယ်။ तू ရဲ့တက်တာအတိုင်းရှင်ချင်းတက်တာ။ဒါမျိုးကိုကျွန်တော်ပြန်ဖုံဖော်ပို့ပေါ်ကျွန်တော်ဒီကနေ့ဒီကနေ့ကခရီးရနေတယ်မှာခရီးရလောကထဲမှာလာလတန်တော့မေရှိယခရစ်တော်မေရှိယမဟုတ်တော့ခရစ်တော်ဒုတိယအချိန်ကြွားလာခြင်းကိုဘယ်သူတွေဟောလဲပြီးတော့တောထဲမှာနေဖို့အတွက်မြုပ်ကိုစွန့်ပြီးတောကိုသွားကြပါလို့ပြောတာဘယ်အသိတော်ရှိလဲ
နော်ရိုးရှင်းတဲ့ဝတ်စားတွေဝတ်ကြပါလို့ပြောတာဘယ်အတင်းတော့ရှိလဲရိုးရှင်းတဲ့အစားအစာတွေစားဖို့တိုက်တွန်းတာဘယ်အတင်းတော့ရှိလဲတန်ရှင်းတဲ့အသက်တာနဲ့တွားဖို့တိုက်တွန်းတာဘယ်အတင်းတော့ရှိကျွန်တော်ပြန်စဉ်းစားလို့ရတယ်ဆိုတော့ပထမတစ်ခေါက်တုန်းကတပိတော်စစ်နှစ်ပါးအားဖြင့်ဒီအီလီယာရဲ့ message တွေကိုကျွန်တော်ဆက်ပြီးတော့လုတ်ထားသလိုပဲနောက်ဆုံးသောကာလမှာလာမဲ့အီလီယာကဘယ်နှစ်ယောက်ဖြစ်မယ်လို့ထင်လဲတယောက်ဖြစ်မှာနှစ်ယောက်ဖြစ်မှာဘယ်နှစ်ယောက်လောက်ရှိမယ်လို့ထင်လဲနောက်ဆုံးသောကာလမှာလာတဲ့တန်တူအီလီယာသူက double prophecy လေးမဲ့မလာခီတဲကခိုင်းဒီလေးငယ်ငါတဲကပြောတာ double prophecy နောက်ဆုံးသောကာလမှာလည်းအီလီယာနှစ်ပါးအီလီယာလာမယ်လို့ပြောတာအဲ့ဒီအီလီယာ၃ယောက်ပေါ့မဟုတ်လား၃ယောက်နောက်ဆုံးတော့ကာလာမှာလာမယ်အီအာအီလီယာတယောက်ပဲမဟုတ်ဘူးဆိုတော့တေချာအများဖြစ်တယ်ဆိုတော့တေချာပထမတစ်ခေါက်တော့12ယောက်ဖြစ်ဖြစ်မယ်ဒါပေမဲ့ဒီတစ်ခေါက်မှာကျတော့12ယောက်အမြောက်12000 13000 4000ဟုတ်တယ်မလားကျန်စစ်တယ်တော့ကျန်မလားနောက်ဆုံးတော့ကာလာမှာတကယ်ချန်ပီယံခရစ်တော်ကြွလာတဲ့အတွက်အကြောင်းအရာတကယ်တရားဟောမဲ့လူ13000 4000ရှိတယ်လို့ကျန်စစ်ကပေါ်ပြထားတယ်မလားဆိုတော့အဲ့ဒါကျွန်တော်တို့တွေ့ရတာဖြစ်တယ်နောက်ဆုံးအာနောက်ဆုံးမြက်ဒုတိယပေါ့နော်အဲ့တခုနဲ့ကျွန်တော်တို့ခုနမသက်ခန်းကြီးစက်တင်ငယ်စနစ်ကိုချက်ပြန်ကြည့်အောင်ဘသိဇာဆရာယောဟန်လက်ထက်မှာဆာယခုတိုင်အောင်ကောင်းကင်နိုင်ငံတော်အနိုင်ချက်ပြုချက်အနိုင်အချက်ပြုတယ်အနိုင်အချက်ပြုတော်သူတို့တွေလည်းလူယူဝင်စားရကြ၏တဲ့ကောင်းကင်နိုင်ငံကိုလူယူပြီးတော့ဝင်စားလာဘာကိုပြောချင်တာလဲဒီကြမ်းချက်ကကျွန်တော်ရဲ့ဝိညာဉ်ရေးရတော့ငနေတော့စစ်တမ်းပါဗျာ။လည်းအဲဆုံးတော့အဲ့ဒါတည်တယ်ပေါ့နော်။ဝိညာဉ်ရေးစစ်တမ်းရ။ကျွန်တော်တို့ခုနကအများကြီးပြောထားပြီးကျွန်တော်ကျေဇူးပြုလူကာခန်း3:24ဖတ်ပေးလိုက်ရအောင်။လူကာ7:24လူကာ7:24ချင်းမြောင်းတော်တကားဝကိုဝင်ချင်းကကြိုးစားအားထုတ်ကြလော့အကြောင်းမူကအများသောသူတို့သည်ဝင်ချင်းကအလိုရှိတော်လည်းမစွမ်းနိုင်ကြဟုငါဆို၏။ဟုတ်ကဲ့။ချင်းမြောင်းတော်ဝင်ဖို့တက်မလွယ်ဘူးเนาะကြိုးစားပြီးတော့လုပြီးတော့ဝင်မှာအားကြီးကြိုးစားမှရမယ့်အခြေအနေမှာရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်ယေရှုပြည့်မှုန်ဆန်နေတဲ့လုကာခန်း16:16ကိုဖတ်ပေးလို့ရမှာယောဟန်မရောက်မီတိုက်အောင်တင်းရတိကျမ်းနဲ့အနာဂတ်တိကျမ်းရှိယောဟန်လက်ထက်မှာစ၍ဖျားသခင်နိုင်ငံတော်နဲ့ရှင်သောဧဝံဂေလိတရားကိုဟောလေရှိလူအများတို့ဒီလေနိုင်ငံတော်ကိုအနိုင်အထက်ဝင်ကြ၏ဟုတ်ပြီယောဟန်တရားဟောတော့ယောဟန်မတိုင်ခင်တုန်းကနိုင်ငံတော်နဲ့ရှင်တော့ဧဝံဂေလိတရားမရှိသေးဘူးလေဟုတ်တယ်မလားရှင်းရှင်းလေးပဲဒီနေရာမှာနော်ယောဟန်ကတရားဟောတဲ့အခါကျတော့လူတွေကမဝင်ကြဘူးလားအရင်ဝင်ချင်ကြတယ်ဘယ်လောက်ထိဝင်ချင်ကြတယ်လဲဆိုတော့ကျွန်တော်နည်းနည်းကြမ်းချက်ထောက်ပြီးတော့ကြည့်ကြအောင်နော်ဒီကြမ်းချက်တွေကျွန်တော်ဖြေလို့ရအောင်ပေါ့နော်ဆိုတော့အာမသက်ခန်းကြီး27:37ကျွန်တော်တစ်ချက်ဖတ်ရအောင်မသက်27:37ထိုတားနေရောက်တို့တွင်အဘယ်သူသည်အဘ၏အလိုကိုဆောင်တနည်းဟုမေးတော်မူလျှင်တားကြီးဆောင်ပါသည်ဟုပြောကြသောယေရှုကလည်းငါမှန်ကန်ဆိုသည်ကအခွန်ခံတို့နှင့်ဤဒဇာတို့သည်တင်တို့အရင်ဖျားသခင်နိုင်ငံတော်သို့ဝင်တတ်ကြ၏ဟုတ်ပြီအဲ့မှာဘာပြောတာတားနေရောက်ရဲ့ပုံပြင်နဲ့ပြောပြတာဟုတ်လားတားကြီးတယောက်ရှိတယ်သူတားကြီးလို့ခိုင်းတော့တားကြီးဟာမလုပ်ဘူးပွားလို့ပြောတယ်တားငယ်ကလုပ်မယ်လုပ်မယ်ပြောတယ်တကယ်တမ်းကျဘယ်သူလုပ်လဲတားကြီးကလုပ်တယ်တားကြီးလုပ်တဲ့အခါကျတော့အဲ့ဒါကို तू ကတားကြီးဟာဒီလိုရှိတယ်အဲ့ဒီတားကြီးတခြားလူမျိုးအခွန်ခံနဲ့ပြီးစစာရင်ဖြစ်တယ်နေနေတို့ရှေ့မှာသူတို့ဝင်သွားပြီလို့ပြောတယ်ခရစ်တော်ကပါကိုမိမောင်းဖို့လို့ဆိုတော့ရှင်ယောဟန်ဟောတဲ့တရားကိုတရားမိမောင်းဖို့ပြောတာဖြစ်တယ်။ရှင်ယောဟန်တရားဟောတဲ့ဆံလူတွေပြောင်းများစွာပြောင်းလဲပြီးနေချင်းခံကြတယ်။အခွန်ခံတွေလဲလာတယ်၊စစ်သားတွေလဲလာတယ်။နော်၊ပြည်စစာတွေလဲလာတယ်။အကုန်လုံးမေးကြတယ်ကျွန်တော်တို့ဘာလုပ်ရမလဲ၊ကျွန်တော်တို့ဘာလုပ်ရမလဲမေးကြတယ်။ဆိုတော့သူတရားဟောလို့ပြုတ်ပြင်းတဲ့လူတွေထဲမှာနော်ဘယ်လောက်ထိများသလဲဆိုတော့ကျွန်တော်တို့ကြည့်ရအောင်။မဿဲခန်းကြီး3:5 Oh sorry မဿဲမဟုတ်ဘူး။မဿဲ26:26 လူကဖြစ်သည်ဟုငါတို့ဖြေလင်းလူများကိုကြောက်ရ၏အကြောင်းမူကားလူပေါင်းတို့သည်ယောဟန်ကိုပရောဖက်ကဲ့သို့ထင်မှတ်ကြ၏ဟုအချင်းချင်းစင်ချင်းပြီးမှ
ဘာပြောလဲစင်ကျင်ပြီးမှကျွန်တော်တို့ဒီမတိပါဟုယေရှုကပြန်ပြောကြ၏ကိုတော်ကလည်းသူအတူအထောက်အတူဤအမှုများကိုအပေအခွင့်နဲ့ငါပြုတ်ဒီကိုငါမပြောခရစ်တော်ကတရားဟောတော့ဘုသူ့ခွင့်နဲ့တရားဟောရလဲလို့မေးလိုက်တယ်မေးတော့ဘာပြောဆိုတော့နောက်ဆိုငါနင်းကိုမီးမယ်အရင်ဖြေကြယောဟန်ကဘုသူ့ခွင့်နဲ့လုပ်လဲလို့မေးတဲ့အခါကျတော့သူတို့ကမပြောဘာဖြစ်လို့လဲသူတို့လူအခွင့်ရင်းနဲ့လူတွက်နဲ့သူလုပ်တယ်လို့ပြောရင်လူတွေအကုန်လုံးကဘာယုံကြလဲယောဟန်ကပရောဖက်တပါဖြစ်လို့ယုံတယ်ဟုတ်တယ်မဟုတ်လားဆိုတော့သူတို့မပြောရဲဘူးဒါမဲ့သူတို့အနေနဲ့ဒါပရိုဖက်ယောဟန်ကဖခင်သခင်ပရိုဖက်ဖြစ်တယ်လို့သူတို့ပြောပြရင်ဘာဖြစ်လို့နင်တို့မယုံလဲလို့ပြန်မိခိုင်းရမယ်ဆိုတော့သူတို့ကဟိုရှေ့တိုးလို့လည်းမျက်နှာဆုပ်လို့လည်းမများဖြစ်တဲ့ခါမတိဘူးလို့သူဖြေရတယ်ဟုတ်မလားပြောချင်တာကပရိုဖက်ယောဟန်ဟာနော်အဲ့ဒီတုန်းကလူတွေအကုန်လုံးယုံတယ်ဆိုတော့ကျွန်တော်သိရတယ်နောက်ဆက်ချမ်းချက်တစ်ခုထပ်ပေးမယ်မတဲခိုင်းတုံးငင်းကနောက်ခုနကကျွန်တော်တို့ကအရင်မတဲခိုင်းတုံးငင်းကတောခိုင်းเยรูซาเล็มမြို့မှာစာ၍ယူဒာပြည်သူပြည်သားယော်ဒန်မြစ်နားမှာနေသောသူအပေါင်းတို့သည်ယောဟန်ထံသို့သွား၍မိမိအပြစ်များကိုဖော်ပြလေယော်ဒန်မြစ်၌ပါတိစံကိုခံကြ၏ဟုတ်ပြီဘယ်သူတွေလဲလာတာယူဒာပြည်เยรูซาเล็มယူဒာပြည်ယော်ဒန်မြစ်တော်မှာရှိလူတွေဘယ်လောက်လဲဘယ်နည်းလောက်လဲအပေါင်းတို့ဟုတ်မလားเนาะ all လို့ယူထားတယ်အင်္ဂလိပ်မှာအများကြီးလာတယ်ဘလောက်ထိလဲဆိုတော့ဓမ္မတိကျမ်းထဲမှာတမန်တော်ဝုဒ္ဓတွေဖတ်မယ်ဆိုရင်တချို့လူတွေတရားဟောတယ်သူတို့ကအော်ငါနှစ်ချင်းဆရာယောဟန်နှစ်ချင်းကပေးထားပြီးပြီတဲ့ငါအခုချိန်မှာယေရှုခရစ်နာမအဖြစ်ပဲငါနှစ်ချင်းခံဆရာလို့တော့လို့ပြောတဲ့လူတွေအများကြီးတွေ့ရတယ်ပြောချင်တာနှစ်ချင်းဆရာယောဟန်ရဲ့တရားဟောမှုကြောင့် effect ဖြစ်ပြီးတော့အများစွာသောလူတွေကပြောင်းလဲထားကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့နှစ်ချင်းဆရာယောဟန်ခုနကျွန်တော်တို့အရင်ဖတ်တယ်လို့ပဲအခန်းကြီးဆက်စစ်ချောက်အငယ်အလုကာခန်းစစ်ချောက်အငယ်ဆက်ချောက်မှာပြည့်တယ်လို့ပဲနှစ်ချင်းဆရာယောဟန်လုတ်သောအမှုဟာနိုင်ငံတော်ထဲကိုအတင်းအဓမ္မတွတ်သွင်းတယ်လို့ဖြစ်တယ်။တနည်းအားဖြင့်ပြောမှဆိုရင် तू ပြောတဲ့တရားအင်မတန် effective တအားဖြစ်တဲ့တကြောင်လူတွေကိုအနိုင်အထက်ပြုတ်ပြီးတော့ဝင်ခိုင်းနေတာလောက်တင်စားလို့ရတဲ့အခြေအနေလောက်မှာရှိတယ်။အဲ့ဒါကိုခုနကကျွန်တော်တို့ဟိုမရှင်းမတဲမကွက်ဖြစ်နေတဲ့မတဲအခန်းကြီးစစ်တဲ့အငယ်စနစ်ထဲကအကျန်ချက်ကအနိုင်အထက်လုကြတယ်လူယူလူဝင်ကြတယ်ဆိုတာအဲ့တော့ပြောတာဖြစ်တယ်အနိုင်အထက်လုတဲ့နေရာမှာမတော်မတရားထဲ့တာမဟုတ်ပဲနဲ့သူတို့စိတ်ကိုဟောယောဟန်အားဖြင့်เนาะအနိုင်ရတဲ့ခါကျတော့သူတို့တွေကအကုန်လုံးစိတ်နှလုံးပြောင်းလဲပြီးတော့ဝင်လာတယ်ဆိုတာကိုဖော်ပြခြင်းဖြစ်တယ်ဆိုတော့ကျွန်တော်သိရတယ်ဆိုတော့နောက်ဆုံးမေခွန်းတစ်ခုအနေနဲ့ဟာမေခွန်းရှိတာကျွန်တော်ဒီစစ်ပွဲနဲ့ပတ်သက်ပြီးတော့မြင်နိုင်တဲ့စစ်မမြင်နိုင်တဲ့စစ်ထမ်းမှာကျွန်တော်ဒီအကောင့်နဲ့အဆိုးပေါ့ကျွန်တော်မြင်နိုင်တဲ့တိုက်ပွဲနဲ့မမြင်နိုင်တဲ့တိုက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ကျွန်တော်အသက်တာမှာရောနော်ဒီလိုမျိုးတိုက်ပွဲအမှန်တကယ်ကျွန်တော်အမှန်တကယ်ရှိတာကိုကျွန်တော်ဘယ်နည်းအားဖြင့်ကျွန်တော်ကြည့်နိုင်မလဲဥပမာဆိုရင်ရှင်ရောကလည်းကျွန်တော်တို့ဒီတိုက်ပွဲကိုဆင်နွှဲရတယ်ဘယ်ရင်ခုတော်လဲစင်ဝဲဒါပေမဲ့ကျွန်တော်အတ္တတာမှာအခုခေတ်ကျွန်တော်ခရိယံအတ္တတာမှာရောဒီလိုဒီတိုက်ပွဲဒီတိုက်ပွဲမျိုးအမှန်တကယ်ရှိတယ်ဆိုတာကျွန်တော်ဘယ်နေရာဖြစ်ကျွန်တော်တို့သိနိုင်မလဲမဟုတ်ရင်ဘယ်နေရာဖြစ်ကျွန်တော်မြင်နိုင်မလဲမန်းစာဖြစ်မန်းစာဖြစ်မလားအာကျွန်တော်အမြင်ပြောရမယ်ဆိုရင်ကျွန်တော်တို့ဟာလောကမှာဘယ်လောက်ပဲပညာရှိရှိဘယ်လောက်ပဲဥစ္စာရှိရှိပြည့်စုံနေဆိုတာမရှိဘူး။နေ့စဉ်တက်တာမှာဟိုဘုရားကိုဘယ်တော့ပဲယုံကြည်ယုံကြည်။အဲ့ဒီလူကအနည်းနဲ့အများဒုက္ခမဟုတ်ရဲ့စိတ်တော်ကတနည်းမဟုတ်တနည်းတပုံမဟုတ်တပုံနဲ့ကြုံတွေ့နေရတာပဲဟုတ်တယ်မလား။ကိုယ်ကအကောင်းလို့ပြောပေမယ့်အကောင်းကြီးပဲကိုယ်စီပြန်မလာအောင်။အကောင်းပြောပေမယ့်အကောင်းကြီးပဲကိုယ်ကိုသူများမပြော။အကောင်းနေပေမယ့်နေနိုင်ခဲ့မယ်ဆိုရင်ပြောတာနော်။အကောင်းကြီးပဲကိုယ်စီမှပြန်မလာအောင်ဆိုတော့တွေ့ရတာ။ဒီမျိုးကြည့်ချင်းအားဖြင့်ကျွန်တော်တို့အသက်တာမှာနော်ကျွန်တော်မမြင်နိုင်တဲ့ကျွန်တော်တို့အကောင်းလုပ်တဲ့အချိန်မှာမကောင်းတာရှိနေတယ်လို့ကျွန်တော်မကောင်းတာလို့ရင်တော့မကောင်းတာလာတာများတယ်လေအဲဆိုတော့ကျွန်တော်တို့မတိပေမဲ့ကျွန်တော်တို့စိတ်ထဲမှာအခုဥပမာတယောက်လူတစ်ယောက်ကိုတွေးလိုက်တယ်ကူညီမလားမကူညီဘူးလားကျွန်တော်တို့စိတ်ထဲမှာခဲနေလူတစ်ယောက်ရှိဆိုကျွန်တော်စိတ်ထဲမှာနှစ်ခုဖြစ်သွားပြီငါကူညီကောင်းမယ်ငါကူညီမကောင်းပါဘူးကူညီစမ်းမလို့ပါဆိုတဲ့စိတ်ကကျွန်တော်စိတ်ထဲမှာအမှန်နဲ့အမှားဟိုကောင်းတဲ့ဟာလုပ်ချင်တဲ့ဟာနဲ့မကောင်းတဲ့လုပ်ချင်တဲ့ဟာလူတိုင်းရဲ့စိတ်ထဲမှာရှိတယ်ဖြစ်ပေါ်လို့ရှိတယ်အ
အာတိတိတာတာဖြစ်ပေါ်တဲ့အချိန်ရှိတယ်လို့မတိမတာဖြစ်ပေါ်တဲ့အချိန်လည်းရှိအဲ့ဒါကိုကြည့်ချင်းအားဖြင့်နော်အဲ့ဒီမမြင်နိုင်တဲ့ဖျားဆိုတာကျွန်တော်တို့မမြင်နိုင်ပေမဲ့လို့ကျွန်တော်တို့စိတ်ထဲမှာနေ့စဉ်ဖြစ်ဖြစ်နေတဲ့ကောင်းတာနဲ့မကောင်းတာကိုကျွန်တော်တို့နေ့တိုင်းဆုံးဖြတ်ရတဲ့အရာကိုကြည့်ချင်းအားဖြင့်ခုနမေးတဲ့မိန့်ခွန်းကိုဖြေမိမလားတော့မသိဘူးကျွန်တော်တို့အဲ့လိုတုံ့တက်ပြီးတယ်ကျွန်တော်နေ့စဉ်သက်သာမှာကောင်းတာမကောင်းတာကျွန်တော်တို့အမြဲတမ်းဆုံးဖြတ်နေရတယ်အဲ့ဒီအရာကြည့်ချင်းအားဖြင့်ကျွန်တော်အဲ့ဒီကောင်းတာနဲ့မကောင်းတဲ့တိုက်ပွဲကိုကျွန်တော်နည်းနည်းတစိတစောင်းသားလည်နေတယ်ဆိုကျွန်တော်သိရကျန်တာရောသူကမေးဖို့မေးတယ်လို့ဆိုတော့သူ့မှာအဖြေရှင်းရှိဟုတ်ပါလေမှန်တယ်ဟုတ်ပါလေမှန်တယ်ဟုတ်ပြီဆိုတော့ကျန်တာရောမေးခွန်းထုတ်ဆရာရှင်းပြလိုက်နှမ်းဆန်နှမ်းဆန်ရောပါရီထုတ်ဆရာရှင်းပြလိုက်ကျွန်တော်နောက်ဆုံးတစ်ခုသွားမယ်နော်နောက်ဆုံးတစ်ခုမှာခရစ်တော်ကဒီစစ်ပွဲကိုကျွန်တော်တို့ပြတိုက်တယ်ဟုတ်ပြီနော်စစ်ပွဲကိုတိုက်တဲ့အခါကျတော့သူကဒီစစ်ပွဲကိုနိုင်မလားရှုံးမလားနိုင်မယ်ခရစ်တော်ကမှာတဲ့ခိုင်းတဲ့ဆိုင်ငယ်34မှာငါဒီလောကကိုလာတာတဲ့ငြိမ်းချမ်းရေးဆောင်ဖို့လာတာမဟုတ်ဘူးတဲ့ဘာလို့ဆောင်လာလဲရှင်ဒါနော်ဒါကိုဆောင်ခဲ့တယ်တဲ့ပြောချင်တာစစ်ပွဲရှိနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဟုတ်တယ်မလားဆိုတော့ဒီစစ်ပွဲကအရင်တုန်းကကောင်းကင်မှာဖြစ်ပျက်ခဲ့တယ်အခုခရစ်တော်ကနိုင်ငံတော်တည်လူနီးပြီဆိုပြီးတော့မြေကြီးပေါ်မှာဒီစစ်ပွဲကိုဆက်လက်ပြီးဆင်နွှဲခဲ့ဒီလောကကြီးထဲမှာသူဆင်နွှဲတဲ့အချိန်မှာခရစ်တော်နိုင်လားမနိုင်လားဒီစစ်ပွဲကိုနိုင်ခဲ့တယ်ဘယ်လိုနိုင်တာလဲဒီတေကံကရမဆင်လဲနှုတ်ကပါတော်ရဲ့ဒီလာတီကဆိုတဲ့အရာနဲ့ဒီနိုင်ဟုတ်တယ်ဖျားကိုအာကိုခြင်းနဲ့နိုင်တယ်သူရဲ့အသက်တာမှာဖျားပေါ်မှာလုံးဝမီခိုခြင်းအပြင်ဒီအဆိုးကိုနိုင်သွားခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ခရစ်တော်ကဒီအဆိုးကိုနိုင်ပြီးကျွန်တော်တို့ကအဆိုးအတွက်ဟောဘာလုပ်เสียလို့ဒီလဲဒီတိုက်ပွဲကိုကျွန်တော်တို့ပါတိုက်เสียလို့နေသေးလဲသူလူသေးလားတိုက်เสียတိုက်ဖို့လူသေးလားတိုက်ဖို့တော့မလိုဘူးဆိုပေမဲ့ကျွန်တော်တိုက်နေရတာပဲဘာလို့ဆိုတော့စာရမဏမလိုဘူးဆိုပေမဲ့ဆိုတာကကျွန်တော်ရဲ့ဘုံနဲ့စာရမဏကကျွန်တော်အမြဲတမ်းချောင်းနေတာကိုကျွန်တော်လုံးနေတဲ့အချိန်မှာဆန္ဒကဝင်ဝင်တိုက်နေတာလို့ကျွန်တော်တစ်ပေခန်းကြီးကငယ်ရှစ်ထဲမှာဟောက်တော့ချင်းသိကြကျွန်တော်တို့ကိုချောင်းမြောင်ပြီးတော့တို့ရအစင်သိမယ်ကျွန်တော်ကတရားဖျားနဲ့ပတ်သက်ကျွန်တော်လွတ်လာပြီးဆိုတာနဲ့ဒါဝင်တိုက်ပဲဟုတ်ပြီအဲ့ဒါအဲ့ဒီအလစ်ချောင်းလာအလစ်ချောင်းလာဝင်တုပ်သွားတာဘောကကျွန်တော်ဖျားနဲ့အမြဲတမ်းရှိနေတည်းရတော့တိုက်လို့မရဘူးကျွန်တော်ကဒီဖျားနဲ့လုံးနေတည်းတော့လုံးချစ်ချင်တယ်ကျွန်တော်တိုက်မှာပဲဒါဆိုရင်ဒီစစ်ပွဲမပြီးသေးဘူးလားမနိုင်သေးဘူးလားမပြီးသေးဘူးလားလို့ပြောချင်ဘူးမနိုင်သေးဘူးလားဒီစစ်ပွဲကိုနိုင်ပြီးသားမဟုတ်ဘူးလားနိုင်ပြီးသားလားမနိုင်ပြီးသေးဟာလားဒီစစ်ပွဲနိုင်ပြီးသားစစ်ပွဲလားမနိုင်ရသေးတဲ့စစ်ပွဲလားတခင်ခရစ်တော်ကနိုင်ပြီးသားပြီဟုတ်ပြီတော့ကျွန်တော်တို့အပေါ်မှာကျွန်တော်တို့မူတည်နေတယ်ကျွန်တော်တို့ခရစ်တော်ကနိုင်ပြီးမလားမဟုတ်ကျွန်တော်စာရန်ဖေကနိုင်ပြီးမလားကျွန်တော်ရဲ့နေ့စဉ်ကကျွန်တော်အရင်ကကျွန်တော်ဆွေးနွေးပြီးတော့ကျွန်တော်နေ့စဉ်လောက်ရမဲ့ကျွန်တော်ယူချင်ပေါ်မူတည်နေတာဟုတ်ပြီအဲ့တော့ဒီစစ်ပွဲကိုတကယ်တမ်းကျွန်တော်ခရစ်တော်နိုင်ပြီးသားပြီနိုင်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့ကအဲ့ဒီနိုင်ပြီးသွားတဲ့ပုံကိုဖက်မှာမနေဘဲနဲ့ရှုံးနေတဲ့လူဖက်မှာတော်တော်ရက်နေတဲ့ခါကျတော့ကျွန်တော်ကအရှုံးဖြစ်နေတယ်ဒါခရစ်တော်ကရှုံးမှာမဟုတ်ဘူးအဲခရစ်တော်ကတော့ရှုံးမှာမဟုတ်ဘူးဒါပေမဲ့ကိုယ်ကခရစ်တော်ဖက်မှာနေရင်ကိုယ်ကလည်းရှုံးစရာကြောင်းမရှိဘူးဘာဖြစ်လို့လဲဆိုတော့ခရစ်တော်အားဖြင့်ခတ်သိမ်းတော်မူကငါသတ်ဆွမ်းနိုင်တယ်လို့ပြောထားတာကိုဆိုတော့ခရစ်တော်ကိုဖက်သွယ်နေတဲ့ယူကျွန်တော်ဒီစစ်ပွဲကိုနိုင်ရတဲ့အခွင့်ရှိတယ်ဟုတ်လားဟုတ်တယ်နော်ဆိုတော့ဒီစစ်ပွဲဟာညမကြမီအဆုံးတက်ငိမ့်တက်သွားမှာဖြစ်တယ်ဒီစစ်ပွဲကဒီတိုင်းပဲခရစ်တော်ကနိုင်တယ်ဆိုတဲ့နာမည်လေးနဲ့ပဲဒီတိုင်းပဲဆက်သွားနေမှာမဟုတ်ဘူးဒီစစ်ပွဲဟာအဆုံးတက်နေရှိလိမ့်မယ်အဲ့ဒါကိုကြိုတင်တည်ထားတဲ့စာသမဏေကနော်ဘယ်သူ့ကိုငါတတ်မယ်ဖျက်မယ်ဆိုတာသူရှာပြီးတော့သူ့အချိန်ကိုရက်နှစ်ညောတယ်နော်စာတန်ကသူ့အချိန်ကိုရမ်းနှမျောတယ်။ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့စာတန်ကလူကိုအဲ့လောက်အာတင်းတမာလိုက်လိမ့်ပြီးတော့လိုက်လုံးနေရတယ်။သူ့ဖက်မှာလူများပို့ကသူနဲ့သူသူလူများတော့သူဘာဖြစ်မှာလဲ။သူ့တဲ့ဘာအကျိုးရှိလဲ။အကျိုးရှိတာထက်တော့ဥမာကျွန်တော်တို့လည်းအလုပ်တစ်ခုလုပ်မှဆိုလူနေတာထက်များတာပိုအဆင်ပြေတယ်။ဆိုတော့ဒုက္ခဆင်းရဲအခက်အခဲ
ကျုံမဲ့ဆိုလည်းလူနဲ့တာမြတာဆိုသူကလည်းငြင်းရဲကြမှာဆိုလူမြတ်ပဲဆိုပို့ပြီးတော့နည်းနည်းခံလာတာပေါ့အဲ့လိုပြောလားတကယ်ပြောလို့သူရဲ့စိတ်ကလေးကမကောင်းတဲ့စိတ်ရှိနေတာပေါ့နော်ကျုပ်ကောင်းတဲ့ငံကလေးကသူလူလိုက်ဆွဲနေတာသူရဲ့ကောင်းတဲ့မှန်လေး sorry ကောင်းတဲ့မှန်လိုက်ဆွဲနေတာဟုတ်ပြီကျွန်တော်အနေနဲ့ညီလေးတို့ပြောတဲ့ဟာလည်းမှန်တယ်လို့နော်နောက်ထပ်တစ်ခုထပ်ဖြည့်ချင်တာသာသမဏေကလူတယောက်ကိုလိန်လိုက်ပြီဆိုရင်နော်လိန်လိုက်ပြီဆိုရင်အဲ့ဒီလူတကယ်လို့နောင်သားရသွားခဲ့ရင်လူတယောက်အပြစ်လုပ်တဲ့အပြစ်တစ်ခုဟာနော်အဖျားထိတ်လောက်ပဲရှင်းရှင်းမယ်အဲ့ဒီအပြစ်ကနဲရင်နဲနေလိမ့်မယ်သဘောတရားပြောချင်တာကြီးကြီးလေးဖြစ်ဖြစ်မယ်တိလေးလေးရှင်းရှင်းမယ်ဒီအပြစ်ကခွင့်လွှတ်ခြင်းခံရပြီမယ်အဲ့ဒီအပြစ်ကတော့လည်းသူပြောက်သွားတာမဟုတ်ဘူးအဲ့ဒီအပြစ်ဒီအကုန်လုံးတနေရာမှာစုထားတာစုထားတာကျွန်တော်တို့အဲ့ဒါကြောင့်စကားပြောတာပြစီအပြစ်တစ်ခုခုလို့ကိုအရင်ကြောက်စရာကောင်းတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်လုတ်တော့အပြစ်တစ်ခုဟာဘယ်တော့အခါမှမကုန်ဘူး။အဲ့ဒီအပြစ်ကရှိနေစမြဲပဲ။ကိုနောင်သားရရင်လည်းအဲ့ဒီအပြစ်ကရှိနေတော့မယ်။ဒါပေမဲ့ကိုယ့်ပုံမှမရှိတော့တာပဲရှိတယ်။အဲ့ဒီအပြစ်တွေကိုယ်လုံးစုပြီးတော့ဘယ်သူစီသွားထားလဲဆိုတော့ဆုံးကြတော့မီးရှို့တဲ့နေ့မှာနော်တရားစီရင်တဲ့နေ့မှာရောအစာတန်းနေလောက်ခိုင်း happy name ပြန်ယူဆိုပြီးတော့သူ့ကိုပြန်ပေးမှဖြစ်တယ်။အဲ့ဒါကိုဒီတဲတော်ထဲမှာကျွန်တော်တွေ့ရတယ်အာဇဇယ်စိတ်ဆိုတဲ့ဟာရှိတယ်စိတ်နဲ့ကောင်းယူထားတယ်တခုကသခင်ဘုရားရဲ့စိတ်တခုကအာဇဇယ်စာတန်ရဲ့စိတ်အဲ့ဒီစာတန်ရဲ့စိတ်ပေါ်မှာယေဘရဟိတဲ့နှစ်လုံးဒီဗိမာန်တော်ဆေးကြောတဲ့အမြင့်ကြီးတွေအကုန်လုံးကိုယူပြီးတော့အာဇဇယ်ခေါင်းပေါ်မှာသူတင်ပြီးတော့အဲ့ဒီစိတ်ကိုတော်ထဲမှာလူသူပြန်ရပြန်လာလို့မရတဲ့နေမှာသူ့ကိုပေါင်းထုတ်ရတယ်ဟုတ်တယ်မလားဆိုတော့ဒီစိတ်ကဒီအပြစ်တွေအကုန်လုံးတင်သွားတယ်လို့ပဲစာဒါမနာကျွန်တော်တို့အပြစ်တွေနဲ့အကုန်လုံးသူမီးရှို့ခြင်းခံရမှာဖြစ်တယ်ဆိုတော့သူ့အနေနဲ့လူတယောက်နောင်သားရဖို့သူ့အတွက်ဘုံကအလိုချင်လိုချင်လေးစိတ်ရှိမရှိဘူးအထူးသဖြင့်လူဆိုးတွေနောင်သားရဖို့ရန်ကြောက်တယ်လူဆိုးတွေနောင်သားရရင်သူခံရမယ့်ဒုက္ခမနေဘူးအဲ့ဒါကြောင့်ဒီလူဆိုးပြန်လဲ့လာဖို့အရန်ဆိုးရင်ကစာဒါမနာအဲ့ဒါကြောင့်လူများနိုင်တဲ့၍များအောင်သူလက်ချနေရဒီလူတွေမပြောင်းလဲမှဒီလူတွေဆိုးမှသူလည်းတူမီးနဲ့ရှုခံရမှသူကသက်သာမှာနှုတ်မတော်ဒီလူတွေကလုံးပြောင်းလဲသွားလို့ရှင်တော့သူအများကြီးခိုင်းတာအဲ့ဒါကိုဆိုးရင်တည်းနော်ဆိုတော့အဲ့ဒါကျွန်တော်တို့ဒီကိုအရင်ကြည့်ပါမယ်ဆိုတော့ကျွန်တော်ဒီနေ့သင်ခန်းစာထဲမှာကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒီစစ်ပွဲဟာခရစ်တော်နဲ့စာသင်ကြားထဲမှာဖြစ်တဲ့စစ်ပွဲဖြစ်တယ်ဟုတ်ကဘာဝကနေစတာဖြစ်တယ်ဒါပေမဲ့ဒီကျွန်တော်ဓမ္မတိကာလမှာဆိုနိုင်ငံတော်တည်လူနီးပြီဆိုဖျားသခင်နိုင်ငံတော်လည်းပြန်ဆက်လာတဲ့အချိန်မှာယောဟန်ပေါ်မှာတက်ရောက်လာတယ်။ယောဟန်ဟာမြင်နိုင်တဲ့စစ်ကိုလည်းတက်ရထောင်ထဲတယ်။ဟုတ်တယ်မလား။သူ့ကိုဖြစ်နိုင်ရင်စာသမဏေကလည်းခရစ်တော်ကိုတန်တရားရှိပြီးခရစ်တော်ကိုမယုံတော့ဘူးတိုက်တွန်းထားတယ်။ဒါပေမဲ့သူကသွားမေးလိုက်တဲ့အခါကျတော့အခုနင်တွေ့ရတဲ့ခရစ်တော်ကသူယောဟန်တပည့်တွေလာတော့နင်တို့တွေ့ရတဲ့ဟာတွေနင်တို့ပြန်ပြောလိုက်ပါ။မျက်စိမမြင်တော့သူမျက်စိမြင်ပြီးခြေမစွမ်းတော့သူကလမ်းလျှောက်ပြီ။နော်ဒီရည်နဆိုးဝင်တော့သူကနဆိုးထွက်သွားပြီ။ဒီရည်ယောဟန်ပြောလိုက်ပါဆိုတော့ယောဟန်ကချက်ချင်းတည်းရည်ရေရှိရထဲမှာဒီအကြောင်းကြီးထားတယ်လို့ချက်ချင်းတည်းရည်သူ့အနေနဲ့ယုံကြည်ခြင်းခံရပြီးတော့သူအသေးခံဒီတိုင်အောင်သူဆက်လက်ပြည့်စုံနေခဲ့တာတွေ့ရတယ်။ပြောချင်တာယောဟန်ကိုယ်တိုင်ကဒီမြင်နိုင်တဲ့စစ်ကိုသူတိုက်ခဲ့ရတယ်။နောက်သူမကြုံရုံးချက်ဘူး။ဘုရားပေါ်မှာဆက်လက်ပြည့်တည်ခဲ့တယ်။ဒီစစ်ပွဲဟာဆက်လက်ပြီးဖြစ်နေတယ်။နော်ဒီကနေ့ထိဆက်ဖြစ်နေတယ်။ဒါပေမဲ့ဒီစစ်ပွဲအဆုံးကိုကျွန်တော်သိပြီးသားဖြစ်တယ်။ဗျာဒကျန်27ထဲမှာပေါ်ပြထားတယ်။ကောင်းကင်တင်းနဲ့မြေကြီးတက်လာတယ်။ခရစ်တော်ကကာယဖရှိမှာပြောတယ်မိုးတိမ်ကိုစီး၍နော်ပိလတ်မြင်းစီးမှာပြောတယ်မိုးတိမ်ကိုစီး၍လက်ရောက်တော့ဘက်မှာထိုင်ပြီးဆင်းလာတော့ဆာမြင်ရမယ်လို့သူပြောလာတယ်ပြောချင်တာတော့ခရစ်တော်ပြန်လာမယ်သူအောင်ပွဲရခြင်းနဲ့ပြန်လာမှာဖြစ်တယ်ဒီအကြောင်းအရာကိုကျွန်တော်ခြုံပြီးတော့ကြည့်တဲ့အခါကျတော့ကျွန်တော်တို့ကဘယ်ဖြစ်မှနေလဲဒီမြင်နိုင်တဲ့စစ်မမြင်နိုင်တဲ့စစ်ကျွန်တော်သက်တာမှာလည်းဖြစ်ပြနေတာပဲနော်ဒီအရာကျွန်တော်ဘယ်လို dealing ဘယ်လိုရင်ဆိုင်တယ်လဲဖခင်ဘက်မှာရက်တည်ခြင်းအပြင်ကျွန်တော်ရင်ဆိုင်နေဆိုတော့ဒီစစ်ပွဲကခရစ်တော်နိုင်ပြီသားဖြစ်တယ်တင်ပေါ်မှာလဲခရစ်တော်အားဖြင့်တင်ဒီစစ်ပွဲကိုနိုင်ရတဲ့အခွင့်ရှိတယ်ဆိုတော့ကျွန်တော်အနေနဲ့ဒီကနေ့ပြောပြချင်တယ်မေခွန်းမရှိတော့ဆိုတော့ကျွန်တော်ဒီနေရာမှာရုပ်သိမ့်မယ်ကျွန်တော်ခဏလေးစုပေါင်းကြရအောင်အသက်ရှင်တော်မူသောဖခင်ကိုရရှင်တိုက်ပြီးသောစစ်ပွဲကိုရရှင်အနိုင်ယူပြီသားဖြစ်သောစစ်ပွဲသာသမီတို့မရှုံးရမီကြောင်းကိုရောဖက်၌အစဉ်အမြဲရက်တည်သောသာသမီများရောက်စီတိုင်ဖြစ်စေတော်မူပါကျမ်းနာသူအားလုံးအတွက်တိဆောက်စရာဖြစ်စေပါမိကြောင်းသခင်ယေရှုနာမတော်ဖြင့်ဆုတောင်းပါတယ်ဖခင်အာမင်